ာလေလုယာကဲတင်တော်အရှင်နာမတော်ဘုန်းကြီးစေကဲတင်တော်အရှင်နာမတော်ဘုန်းကြီးစေကဘာဆက်ဆက်ကိုကွယ်မီဒီဆိုဟာလေလုယာဟာလေလုယာကြီးမွန်ရန်လုံထိုင်တန်ဟာလေဟာလေလုယာယေရှုရှင်အတနောနာတော်သခင်ယိုစည်းခဲ့သွေးဆက်တွေနာတော်ယိုစည်းခဲ့သွေးဆက်တွေကျွန်တော်အတွက်ပြည့်လွတ်ခြင်းပြည့်လွတ်ခြင်းထံတော်ပါမထုံမြတ်တာထံတော်ပါမထုံမြတ်တာနိုင်မရှိပါကဲနှုတ်ခဲ့သူခြင်းso hallelujah diso hallelujah hallelujah chi moya lon taida hallelujah yesu she atno e christo sheတော်ရှင်ကျွန်တော်အားနဲ့ဆင်ကျွန်တော်ခွန်အားကျွန်တော်အားနဲ့ဆင်ကျွန်တော်ခွန်အားကျွန်တော်ရှာဖွေသောယရနာယရနာကိုရလုံးစုံဤအရှင်ကိုရကိုကြောက်မြတ်ကဲ့သို့ရှာကိုရကိုကြောက်မြတ်ကဲ့လက်လျှော့လင်ကျွန်တော်မိုက်မဲမီကိုယ်တော်လုံးဆုံးရရှင်ဟာလေလုယာယေရှုသူတငယ်တော်ယေရှုကိုလည်းမြတ်ပြီးဘုန်းပေးကြရအောင်ယေရှုသူတငယ်ထိုက်တန်သောနာမဖြစ်သည်တန်သောနာမဖြစ်သည်ယေရှုသူတငယ်တော်ထိုက်တန်သောနာမကျွန်တော်အပြင်းနဲ့ရှက်ကြောက်ခြင်းကျွန်တော်အပြင်းနဲ့ရှက်ကြောက်ခြင်းဆောင်ယူပြီးပြန်လဲထားမြောက်ခဲနာမတော်ကောင်းကြီးပေးမိကျွန်တော်လဲစင်ကိုတော်ထူမစင်ကိုတော်၆သိစီကျွန်တော်အခွက်ပေါ်ဖြစ်ပေးပဲပြေပေကရလုံးစုံဤအရှင်ဟာလေလုယာယေရှုတို့တငယ်တော် Jesus Lamb of God Worthy is your name Jesus Jesus LambThis is your name. Dona ma Yeshu tu dangero. Yeshu tu dangero. Thai tan dona ma. Yeshu tu dangero.တန်သောနာမဟာလေလုယာယေရှုနာမကပါအစစ်တဲ့ဘုန်းကျေမင်္ဂလာရှိပါစေ။ဟိုဟာလေလုယာဟာလေလုယာ။အာမင်။အာမင်။ဒီနေ့တဲ့အသက်ရှင်ကျမ်းမှာခွင့်ပေးတဲ့ယေရှုနာမဘုန်းကြီးပါစေ။အာမင်။ဆာလံ130ဘိုင်းရဲ့တိကနေလေး။ဟောဆာလံ130။ဟ
ဆန်ပြတ်တော့ပိုင်းမြေတက်ကနေငါအထိငါဝင်းရေထားရဖျားကိုကောင်းကြည့်ပြတော့ငါအထဲမှာရှိတဲ့များတို့သရှင်သောနာမတော်ကိုကောင်းကြည့်ပြကြတော့ငါဝင်းရေထားရဖျားကိုကောင်းကြည့်ပြတော့ကျေးဇူးတော်ပေါင်းကိုမေးပြောနဲ့တဲ့အပြည့်အစုံဆုံးတော့ကိုဖြေလို့ရတဲ့အနာယောဂရှိသမျှတို့ကိုလည်းပြောစီတော်မူ၏တဲ့အသက်ကိုပျက်စီးခြင်းတွေကရွေရွေကျေးဇူးတော်ကရုဏာတော်များနဲ့တင်းကောင်းကိုပရက်တော်မူ၏မဲစဉ်ကောင်းတော်အရာနဲ့ရောင်ရဲစီတော်မူသည်ဖြင့်တဲ့အရွယ်တည်ရွှေလင်းတအရွယ်ကဲ့သို့လူတို့တန်ဆွမ်းလျက်ရှိ၏အာမင်ဒါတို့ဆရာဘုရားကောင်းကြီးပါစေအာမင်ဒီမှာဆိုရင်ကျွန်တော်အဲသာရဖျားကကျွန်တော်ကျမတို့ကိုဖန်ဆင်းနဲ့သူ့ကိုချီးမွမ်းဖို့အတွက်ဆန်းကျင်ထားတာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့ဟိုအဲတခင်ထာဝရဖျားရဲ့နာမတော်တက်ရှင်သောနာမတော်ကိုကောင်းကြီးပေးပြီးတော့သူ့ကိုချီးမွမ်းရမယ်ဘာဖြစ်လို့ဆိုရင်သူကကျွန်တော်တို့ကိုအဲကျွန်တော်တို့ဘောအရင်ကောင်းမြတ်တဲ့ဘုရားဖြစ်တယ်အဲကျွန်တော်တို့မှာရှိတဲ့အပြည့်အလုံးစုံလည်းသူကဖြေလို့ပေးတယ်ကျွန်တော်တို့မှာရှိတဲ့အနာရောဂါရှိသမျှတို့ကိုလည်းအဲပျောက်စေတဲ့ဘုရားဖြစ်တယ်အာမင်ကျွန်တော်တို့ရဲ့အသက်ကိုပျက်စီးခြင်းတရားတွေရွှေပြီးတော့သူ့ရဲ့ကျေးဇူးတော်ဂရုဏာတော်တွေနဲ့ပည့်ရပြီးတော့ကျွန်တော်တို့ခေါင်းကျေးဇူးတော်သူ့ရဲ့ကျေးဇူးတော်ဂရုဏာတော်များနဲ့ကျွန်တော်တို့ရဲ့ခေါင်းပေါ်မှာပည့်ရထားပည့်ရပေးထားတာဖြစ်တယ်ကျွန်တော်ကျွန်တော်တို့အသက်ကြီးစေအသက်ကြီးရဲ့ခါမှာလည်းကောင်းတဲ့အရာတွေနဲ့ရောင်ရဲစေတော်မူပြီးတော့ချွေးလင်းတိုက်ချွေးလင်းတိုက်အရွယ်မျိုးပဲပြည့်တန်ဆန်းတဲ့ပေးတာဖြစ်ပါတယ်အကြောင်းမို့အာမင်သာရဖျားကိုအဲနောက်ကောင်းကြီးပေးရမယ်ချီးမွမ်းကိုပွဲရမှာဖြစ်ပါတယ်အာမင်အဲ့ဒါကိုဘုရားဆင်ကောင်းကြီးပါစေအာမင်ခုချိန်မှာကဆန်စကုကလေးများချင်းဆိုကျမ်းပါကျမ်းစာဖျူမဲ့အချိန်ဖြစ်ပါတယ်ကောင်းကြီးပြီးတော့ခေါ်ပါတယ်အာမင်ဟာလေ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 အာမင်ဒီကနေ့ကနေ့ဆက်ပြီးတော့ဒီကနေ့ကနေ့ဆက်ပြီးတော့အာမင်ဟုတ်တယ်ဆုံးတယ်ဆရာတော်တော်ဘုရားတေဆုံးတဲ့ဆရာတော်ပညာရှိနဲ့ပညာရှိနဲ့လူမိုက်တဲ့ဆရာဆုံးတော်ဆရာဖြစ်ပါလေအာမင်ပညာရှိကြီးကကိုလုံးထုတ်ချရတယ်လို့လောက်ဟောလောက်တော့
阿门。阿门。马来西亚主要是澳洲是谁？哦，迪拜是谁？嗯，啊，在那是谁？哦，新加坡是谁？我们现在特别特别讲巴西，说明他说那跟别个是按照那个叫巴西，他说那个是。阿门。那高坎给你上个老顶面，那高坎为了发点宝马了嘛，天空来顶面嘞。online ding ni tsana pachen da kau khan chen ngin le khok chak chetin pachen le wala ji sun da kau khan ke kan kar thena dip sangi dor sami kan law dil mi in the sak thaso in pe ki ati chu tsara the chim ko ma to din in kim tan ding mi pan lu ma thura sin ji sun min thakan chama se amen isu kau khan ama thuk tham yak thari ta chan phe tu ta pachen ji sun min thakan se amen hallelujah amen hallelujah amen hallelujah amen kone kriten hua chen miak ni se chumi sunga kan ni jisu le kau khranen pa chen thu thon se chen ne atata ti sam ma ta si nai to tu dia gi pinya si to tu phit le sinan pa chen thu lam kan jaw asi le le lung tun lama chumi khan si pa chen thu lam kan jaw si len le lung tun pum pi hi van tla Jisulang tuntika, van ka, tuan vekin,
tin azia lai ding ati van le lung pi kha a khur ding ati ai bari bari ko sin sa bi ma bari aya ri ko be aya a ki yesu shi de nia kaung kin nai ngan do ma ti sau de eng phit sia ma le eng sau ko bari ko a de le loka ma sin ba lo ni pa sa lo de tai lo de bi la mi lo de ma la kaung kin nai ngan yesu nia ma yauk ya de eng sau ta to tu leng ma to tu ka wo nia ma leng ma to tu ka bi lo ne eng sau ma le no ka ba do ta ma tia phi de yesu di ta su ti to phya phit de lo yu ti chin de kai kai ma ma de long ta chin ma swe lan chin di in sau bu ya de lu a to kriya to de lo be phit de hallelujah amen ta cha mo van no sia mya ye no ka ba ta ma tia dai to tin pi de a ya na ma thao me ne ma lai shao be ne mi mi a chai phit si de sa ran ye a lu ro ne i lo kha a ya pra ma o sa phit chin de mi mi a twi a nyan pa nyan ko mi mi a tat ta ti sau twa me su yin mai me to tu di te bo ma ti sau to tu kai to phit i လီမွန်တိုင်းကြရဲဆိုပါလေစာနာကလာမနောစုံစမ်းလို့ရှိနေမြန်အဲ့ဒါကသူ့ရင်ကျင်းချပါဖြစ်တော့မယ်ဒီလောကမှာတိဆောက်တဲ့သူ့သူ့အတ္တကလောကရဲ့တိဆောက်တဲ့သူကြောင့်ပြုနေသွားမယ်တိဆောက်နိုင်မလားဖြစ်နိုင်မလားမဖြစ်နိုင်ဘူးလောကမှာဖြစ်စီတော့အင်းနဲ့ဖြစ်စီသွားကားနဲ့ဖြစ်စီသွားမှာโอ้จมิปอลากะกันกันตะละฮาเลลูยาอาเมนฮาเลลูยาอาเมนนั่นน่ะฮะไมเตชินปะเชนยีชูทิกนาสุนันทังเนี่ยမိမိအင်ကိုတိဆောက်မကြည့်လာတဲ့အခါကျတော့ယေရှုအကြောင်းပဲနေရာတိုင်းမှာအချိန်မယွင်းတိမောသဲစာဥပုပ်လာပါရှင်မောအတိမိခါနန်းပါသင်ခဲ့နေစီဟာလေလုယာအာမင်မိဖင်စုဇီယံမီအင်အချိန်လုံးလုံးရောနာခါအင်ဝက်နဆာဘာဖိညာလေမိရန်တုံချင်နာခါပချင်းသူရှင်နာခါအချင်းထူးထားထားရှင်းလာကင်းမိမိတက်တာယေရှုအကြောင်းနဲ့တိဆောက်မရတဲ့အင်္ဂလိပ်စကားပြောတတ်တဲ့အရာကိုတောင်းပြတာ။ဟာလေလုယာ။အာမင်။ကိုတော့ကချင်းနိုင်တော့ကချင်းကန်ချင်မိခါ။ရှိပွဲဟောနာလို့ဆိုလို့။ပချင်းထူးတဲ့ရှိနာလေရဲနာလေရှင်းနာလေဇစ်နာကကန်မရှိလေကန်နာခါယေရှုဖြစ်အခန်းကန်ရက်တဲ့တဲ့ကန်ချက်တဲ့တဲ့ကန်ချမ်းတဲ့တဲ့တဲ့တူပွားတဲ့တဲ့တဲ့ဟာလေလုယာ။အာမင်။ပြင်းရှိတော့သူဒီပြည့်စင်နိုင်မလား။ပြည့်စင်နိုင်Okay, Eric.